တိမတ်ပြုလို့ရတယ်တိမတ်ပြုလို့ရတယ်တမီအဲ့လောက်ကြီးဆိုနိုင်လဲမယ်လို့ဟိုဒီလောက်ခက်တဲ့တခြင်းပေါ့နော်ဆိုမယ်ဒီလို rock ပုံစံနဲ့ဆိုမယ်လို့တော့မတွေးမိလိုက်ဘူးဒါပေမဲ့အခုတော့ဒီနေ့တော်တော်လေးတောင်းဝန်ကြေးပါYesus, my name is Mary.